drone ပြန်လို့မရတော့မရတော့အောင်လာမိုးကြိုးတွေအဲ့ဒီ line တွေပြတ်နေတဲ့အချိန်အဲ့ဒီအချိန်ဆိုရှင်တို့ကကွက်ကောင်းမဲဆိုပြီးတော့မင်းစောင့်ထလာပါသွားအဲ့တော့6လလုံးလုံးမပေးခဲ့တဲ့ drone ကကျွန်တော်တို့ပြီးခဲ့တဲ့ခေါက်ကနည်းနည်းလေးပြောပြလိုက်တဲ့အချိန်တုန်းကရောက်လာတယ်ရောက်လာပြီးနောက်တစ်နေ့တစ်ရက်နှစ်ရက်လောက်မှာပဲတဘုံကဝင်တိုက်တော့အဲ့ဒါပါသွားတယ်ဟိုင်းအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ခုကြည့်ရမှာကတော့ဘောမတွေရဲ့ကြီးခွဲခံမဲ့ဖြစ်ပါတယ်เนาะအဲ့တော့ဖင်လန်မှာဘောင်ကဘယ်လိုမျိုးပေါ့เนาะအဖတွေကိုတင်းနေတယ်ဆိုရဲ့ဗီဒီယိုရဲ့နောက်မှာအဲကြားဖြန့်ခိုင်းနေတဲ့ပတ်သက်ပြီးဆော့ချစ်သူကိုတိတ်ပြီးတော့မကြိုက်တဲ့အနေအထားမှာရှိတယ်လို့လို့ပဲပေါ့เนาะအဲ့တော့သူတို့ဘာတွေပြောထားလဲဆိုတာကိုကျွန်တော်တို့တော့အမှ reaction လုပ်ကြည့်လာအောင်เนาะအဘာလောက်ထားတာလဲပေါ့ဒီအခြေအနေအခြေအနေကျိုးကြောင်းတွေကိုကျွန်တော်ကာကနနာတင်ပြလိုက်တယ်ကာကနနာပြည်သူတွေတိအောင်ချပြတယ်ချပြတဲ့ခါကျတော့မှရှက်သွားတာလားဒါမှမဟုတ်လို့ရှိရင်လည်းဒါမှမဟုတ်ရှိရင်သူတို့တိသွားတာလားအမှုမဲ့အမှတ်မဲ့ဖြစ်နေတာလားတော့မသိဘူးပဲဗျာနော်အချိန်လုံးအမှုမဲ့အမှတ်မဲ့ဖြစ်နေတာသတိရသွားတာလားမသိဘူးဘုံတိုင်းဆိုရင်ဆိုပြီးတော့ကျွန်တော်ပြောပြီးတိုက်ဆိုင်မှုလို့လည်းပြောလို့ရပါတယ်နော်ဒါကျွန်တော်တိုက်ဆိုင်မှုလို့ပဲသတ်မှတ်ပါတယ်တရနေ့ရက်နောက်မှာ drone တွေ drone guard တွေနော် drone တပ်တွေရောက်လာတယ်ရောက်လာပါတယ်ရောက်လာတယ်အဲ့ဒီအချိန်မှာအာနေเจ้าဆောင်တွေတူတူပြောတာပေါ့နော်ရောက်လာတယ်ပေးပါတယ်အကျွန်တော်အဲ့ချိန်မှာဘယ်လိုခေါ်မလဲဆိုတော့အဲ့ဒီမှာဗျဖြစ်နေပုံစံကနေချားဆောင်ဆိုတော့ရေပြည်သေးရေအောက်မှာရှိတာ哦เนาะအဲ့ပြည်သေးရေကပဲအထက်ကိုမတင်ပြတာလားနေပြည်တော်နဲ့ပြည်သေးရေနဲ့ကြားထဲမှာဟုတ်လားရေနဲ့တက်နဲ့ကြားထဲမှာဘယ်လိုတွေရှိတယ်တော့ကျွန်တော်မသိဘူးဗျာเนาะမကြားခင်မှာ drone တွေရောက်လာပါတယ်ကာကွယ်မဲ့ drone တွေကအစတံပြန်တိုက်စစ်စင်မို့ drone တွေကအစရောက်လာပါတယ်ရောက်လာပြီးတိတ်မကြပါဘူးနောက်တစ်ရက်ကြတော့တစ်ဖက်ကတဘုံရဲ့အာသာချက်ကဘာလဲဆိုတဲ့ခါကျတော့အထက်အမိန်အစင်စင်စောင့်စရာမလိုဘူးသူတို့မြေပြင်တက်တယ်မှာခွင့်ရအပြစ်ပေးထားပုံရတယ်ဘယ်ချိန်ဘယ်ချိန်ရောက်လို့ဝင်တိုက်မင်းတို့စိတ်ထင်တယ်မလားတိုက်တဲ့နေ့စဉ်ဝင်တိုက်အဲ့လိုမျိုးခွင့်ရပေးထားပုံရပါတယ်အဲ့တော့မြေပြင်မှာတကယ်တမ်းဆောင်ရွက်နေတဲ့တဘုံအဖွဲ့တွေဖြစ်တဲ့ AA တဖွဲ့လည်းမဟုတ်ပါဘူးအဲ့ဒီမှာလာပြီးတိုက်တဲ့ထဲမှာ PDF တွေလည်းပါပါတယ်။ AA တိုင်းရင်းသားလက်နက်ကင်တွေနေနဲ့အဲ့လောက်ရုပ်မှချင်းမှရုပ်မှလိမ့်မယ်။ဒါမှမဟုတ် PDF လက်နက်ကင်များဒီတတော့ရုပ်မှပါတယ်။ AA ပါတိတ်ခါကြမယ်။အခုဖမ်းမိတဲ့ဟိုအမျိုးသမီးတွေတော်တော်များပါတော့တချို့တွေဆိုမရင်းကျင်ခံရတဲ့အထိကျွန်တော်ကြားသိနေရတယ်။ဒါအတိပြုလို့မရသေးပါဘူး။ကျွန်တော်ကြားသိနေရတာပေါ့ဗျာနော်။အဲ့တော့တစ်ဖက်တစ်ပုံကဘယ်အချိန်အချိန်ကောင်းကိုတစ်ချိန်လုံးဝင်တိုက်တယ်အဲ့ဘယ်အချိန်ကိုတိုက်လဲဆိုလို့ရှိရင်ရာသီဥတုဖောက်ပြန်တဲ့အချိန်မျိုးပေါ့နော်မိုးရမ်းရွာတဲ့အချိန်လုံးဝ signal တွေမမိတဲ့အချိန် drone ပြန်လို့မရတော့မရတော့အောင်လာမိုးကြိုးတွေအဲဒီ line တွေပြတ်နေတဲ့အချိန်အဲ့ဒီအချိန်ဆိုရှင်တို့ကကွက်ကောင်းမဲဆိုပြီးတော့မင်းစောင့်ထလာပါသွားအဲ့တော့6လလုံးလုံးမပေးခဲ့တဲ့ drone ကကျွန်တော်တို့ပြီးခဲ့တဲ့ခေါက်ကနည်းနည်းလေးပြောပြလိုက်တဲ့အချိန်တုန်းကရောက်လာတယ်ရောက်လာပြီးနောက်တစ်နေ့တစ်ရက်နှစ်ရက်လောက်မှာပဲတဘုံကဝင်တိုက်တော့အဲ့ဒါပါသွားတယ်အဲ့ဒါပါသွားတယ်လို့ကျွန်တော်ကြားသိနေရတယ်။ဒါသတင်းအချက်အလက်တွေအားဖြင့်ပေါ့နော်။အဲ့တော့တနည်းအားဖြင့်ပြောရမယ်ဆိုရင်ခင်ဗျားတို့ကတဘုံကိုပေးချင်လို့များဓာတ်ရိုက်မပေးချင်လို့များတွဲဝိုက်ပြီးတော့နေကြောင်တွေကိုအခုမှအာစိတ်မပူဘူး။တနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်ပေါ့ဗျာနော်။ငါတို့မင်းတို့ကိုဟိုလာပြစ်ထားခဲ့မိပါတယ်။၅လ6လဘွေးမမျိုးဘွေးမယူပါနဲ့။ငါသားတို့ရယ်နော်အဘတို့ညတာပါဘောနော်အဘတို့မသိလို့ပါတောင်းလို့ရှင်နေအဘတို့မှာအလုပ်တွေများနေလို့ပါအဲ့ကြောင့်ရောက်ပါရော drone လေးယူပါယူပါဆို drone လေးတော့လာပေးပါရဲ့သူတို့ drone ရောက်မှာပဲ AA ကစခန်းမှာတင်ချပါလိုက်မှတ်ကဲ AA နဲ့ PD ရနဲ့ပေါ့ပြီးစခန်းမှာတင်ချလိုက်ရောစဉ်းစားကြည့်အဲ့တော့ဘာလုပ်တာလဲအမှန်တကယ်ကဒီ AA ကို PDF ကို PDF ကိုရောဟာလေကြောင်တွေဘာမှကြောက်စရာမလိုဘူးเนาะကြောက်စရာလို့မုံ့ဝမလိုတာအဲ့ဒီပြောမှဆိုပြန်เนาะမြန်မာတနိုင်ငံလုံးမှာရှိရလက်နက်ကင်တွေအားလုံးထဲမှာဉာဏ်ပညာပို့ပြီးထက်မြတ်ဆုံးပေါ့စီကန်းရှိဆုံးကတက်မတော်လို့ပြောလို့ရတယ်เนาะအဲကျန်တဲ့ချက်ချင်းတွေလို့ရှိသေးတာဟုတ်เนาะပြည်သူစစ်တို့စီကန်းရှိဆုံးကအဲတက်မတော်သားတွေလို့ပြောလို့ရပြင်မဲ့ဉာဏ်ရင်ထက်မြတ်ဆုံးကရဲတဲ့လူရည်လေတဲ့အခြေအနေကြည့်တတ်တယ်အရေးကင်းနားလေတယ်စစ်အရေးစစ်စစ်အနံ့သူတို့ကောင်းကောင်းခံတတ်တယ်နော်အဲသူတို့လိုအပ်တဲ့လက်နက်နဲ့သူတို့လိုအပ်တဲ့ထောက်ပံ့တာခင်ဗျားတို့ကောင်းကောင်းထောက်ပံ့ပေးနိုင်နိုင်မယ်ဟေးဆိုလို့ရှိရင်အဲ့နေချားဆောင်စကန်းရဲ့အင်အားကနည်းတာမဟုတ်ဘူးအခုတော့ဗျာသူတို့လိုအပ်တဲ့လက်နက်လည်းမပေးသူတို့ကလည်းစစ်ပညာလည်းကောင်းကောင်းခင်ဗျားတို့မတင်ထားပေးဘူးလားတော့မသိပါဘူးဗျာနော်စစ်ပညာလည်းမတင်ထားပေးဘူး
အဲ့တော့လေးချင်းမှုကလည်းမရှိဒီကြားတွေကမှဟိုကိုလူကိုကျိုးနဲ့တုတ်ထားတဲ့ပုံစံမျိုးစခန်းထဲကအပြင်မှာထွက်နေတို့ဟုတ်လားထွက်မတိုင်နေတို့အချိန်နေကောင်းအောင်တော့မှထွက်မတိုင်နေဆိုတဲ့ပုံစံမျိုးတွေလှုပ်ထားတဲ့အခါကျတော့ဘယ်လိုတွေဖြစ်ကုန်လဲဆိုတော့ကိုလူကိုအရေးချင်းမရှိအောင်လှုပ်ထားခြင်းကိုလူကိုကျိုးတုတ်ထားခြင်းကိုလူကိုဘယ်လိုခေါ်မလဲဆိုလို့ရှိရင်ဒါလက်နက်အင်အားကိုတမင်တကာဖြုတ်ထားခြင်းနော်တမင်တကာကိုလှုပ်ထားခြင်းတွေဖြစ်တဲ့အတွက်ကြောင့်မလို့ဒီနေကြားဆောင်เนี่ยခင်ဗျားတို့တနည်းအားဖြင့်ပြောရမှာဆိုလို့ရှိရင်နေကြားဆောင်ဆိုတာကျွန်တော်ဟိုသတင်းချက်လက်အားဖြင့်ကျွန်တော်သိရတာကတော့ဟိုရဲတင်ညိုင်းပေါ့ဗျာနော်ပေါင်းတင်အချွေရန်အတိုင်းဝိုင်းနေတဲ့ရဲတွေအဲ့ကိုရောက်ပါတယ်တဲ့နော်နှစ်နှစ်တိတိတာဝန်ထမ်းဆောင်ရပါတယ်တဲ့နော်အဲ့ကမှနောက်တနည်းအားကိုရွှေ့ပေးတယ်တဲ့နှစ်နှစ်အခု3နှစ်လည်းပြည့်နေပြီသူတို့အခုချိန်ကြီးမပြောင်းအောင်မရွှေ့ရသေးဘူးအဲ့တော့အတိုင်းဝိုင်းနေတဲ့ရဲတွေရဲ့ဘဝကခင်ဗျားတို့တမင်တကာပဲလွတ်ထားတာလားဆိုတဲ့ပုံစံမျိုးဟာမမေးသင့်ဘူးလားဗျာဒီအချင်းရပါအခုချိန်ထိနေကြားဆောင်စခန်းတွေတခန်းပြန်ကချိန်ချောင်းအခုဆိုရင်ကြီးကန်းပြင်ဟုတ်လားအခုဆိုရင်နောက်ထပ်စခန်းတွေထပ်ပြီးတော့ဝိုင်းထားတယ်နောက်ခါက30တို့နော်ထပ်ဝိုင်းထားတဲ့ပုံစံမျိုးတွေကနော်ဟုတ်လားထပ်ဝိုင်းထားတဲ့ပုံစံမျိုးတွေကတော်တော်ကြီးကိုအချိန်နေဆိုးနေပါပြီနော်အဲ့တော့ခုလိုမျိုးနေကြားဆောင်စခန်းကြရှုံးတာကတပတ်ကတပုံတော်လို့မဟုတ်ဘူးကြားပြဆိုတာမြောက်ရီကကြားပြမို့နော်မြောက်ရီကကြားပြဆိုစောချစ်သူတို့ရဲ့အဲနယ်မီအပါဝင်ပေါ့သူတို့ဒီထုတ်ပြန်ချက်တောင်ထွက်လာတယ်ပေါ့နော်ထုတ်ပြန်ချက်တောင်ကလည်းကျွန်တော်တို့စိတ်ဝင်စားဖို့ကောင်းပါတယ်သူထုတ်ပြန်ချက်မှာပါတဲ့စာလေးကဘာလဲဆိုတော့ကရင်ပြည်နယ်မြောက်ရီမြို့နယ်ဒေသတော်ဝင်မှာရှိတဲ့ online လုပ်ငန်းဆောင်ရွက်နေကြတော့နိုင်ငံခြားသားများအားလုံးမေလ1ရက်1ရက်5လ2024မေလ1ရက်ပေါ့နော်အမှစပြီး31ရက်10လ2024ရက်နေ့အတွင်းထွက်ခွာပေးရမှာဖြစ်တယ်တရားမဝင်နေဆက်ဖြတ်ကျော်ခိုးဝင်ရောက်ရှိလာသောနိုင်ငံသားများဟာမိမိတို့လာလန်တိုင်းတတ်မှတ်ရက်အတွင်းထွက်ခွာပေးရမှာဖြစ်တယ်31ရက်10လ2024နောက်ပိုင်းတွေ့ရှိခဲ့ပါကတိရောက်စွာအေးအေးချင်းခံရမယ်ဆိုပြီးတော့မြန်မာအင်္ဂလိပ်တရုတ်သုံးဘာသာနဲ့ဒီမြောက်ရီမျိုးစီကံထိန်သိမ်း BGF အဖွဲ့ကနေပြီးတော့ကြေညာချက်ထုတ်တယ်ကျွန်တော်တော့အဲ့ကြေညာချက်ကြည့်ပြုံးမယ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 ်ဒီကိစ္စကဗျာပွင့်လင်းပြောရင်တော့ဟိုတော်တော်လေးတော့ရည်စရာကောင်းတဲ့ကိစ္စတစ်ခုပဲဟိုအစကတည်းကရှိစရာမလိုတဲ့ကိစ္စကိုဘာလို့ရှိနေရအစကတည်းကအဲ့ဖွဲ့တွေဒီထဲရောက်အောင်ခေါ်တာဘသူခေါ်လို့လဲရှင်းရှင်းလေးဘသူခေါ်လို့လဲဘသူမှအားနဲ့ရာနေအဲ့ဒီကောင်တွေနေမြေကျော်ကြီးဝင်လာတာမဟုတ်ဘူးဒီဘက်ကလက်ခံမထားရင်ဒီဘက်ကလက်ခံခေါ်ယူမလို့ဘယ်ကောင်မှမနေရဘူးဘယ်ကောင်မှလာရဘူးတဲ့ကောင်နေမြေတဲ့ကိုခဏလာနေလဲခင်ဗျာတိတာပဲအခုကျွန်တော်ပဲထားတော့ကင်းပြင်းနေကျွန်တော်သွားကြည့်ကျွန်တော်တပတ်တော်မကြောက်ဘူးကျွန်တော်ကိုတန်းတိဝိုင်းပြီးလာပြီးအမဲဖြတ်မှာဒါရှင်းရှင်းလေးပြောတာအဲ့တော့တန်းတိတယ်အဲ့တော့ပြောချင်တာသူတို့ပြင်နေတဲ့လူစိမ့်တယောက်ဝင်တိတာပေါ့အတိတိကြီးနဲ့ဗျာခင်ဗျာတလုံးမှိတ်နေခဲ့ပြီခုကြာမှထားပြီးတော့ပြောချင်တာဒီလိုထုတ်ပဲပြတာကောင်းတယ်နော်ကျွန်တော်မကောင်းဘူးလက်ခံတယ်ဒါပေမဲ့ရည်စရာကောင်းနေတယ်ရည်စရာကောင်းနေတယ်ဟိုကြားပြန်အရေးကလောက်ကင်မှာ issue အကြီးဖြစ်ပြီးခရေကစောချစ်သူတို့အုပ်စုတွေရောဟိုဘက်ကကရင်ကရင်ရွက်လူတွေရောအကုန်လုံးပြန်နေတဲ့သဘောရှိတယ်ဒါပေမဲ့လည်းဒီစာထုတ်ပြန်လိုက်တာလည်းတမျိုးတော့သူတို့ကဟိုဘာလဲဆိုအပူဒဏ်သူတို့ရဲ့အပူဒဏ်နဲ့ညော့ကောင်းပူနေရတယ်နည်းနည်းကျော်သွားတာ။အဲဒါဆိုကြားဖြန့်ကိစ္စဟာစောချစ်သူလည်းပြဿနာတက်သွားနိုင်တယ်။ KNU ရဲ့လူကြီးပိုင်းလည်းပြဿနာတက်သွားနိုင်တယ်။နာဆာကဘက်ကတချို့သောလူတွေလည်းပြဿနာတက်သွားနိုင်တယ်။အဲတော့ပြဿနာပေါင်းသုံးချက်တော့ဖြစ်သွားနိုင်တယ်။အဲတော့ကြားဖြန့်ကိစ္စနဲ့ပတ်သက်ဆက်ဆက်သွားတဲ့အခါဖြည့်ရှင်းနည်းရှာတဲ့အခါသူတို့ဖြည့်ရှင်းနည်းနောက်ထပ်ပထမတစ်ဆင့်ပေါ့။ Okay ကြားဖြန့်နဲ့ပတ်သက်လူတွေငါတို့လက်မခံဘူးလို့ထွက်ကြတော့ထွက်ကြတော့မင်းတို့ဝင်ခဲ့ပြီးမှထွက်ကြတော့ပုံမျိုး။ဆိုတော့ထွက်ခိုင်းတာပေါ့ဗျာ။အခုမေလတည့်တည့်စပြီးတော့လာမယ့်အောက်တိုဘာလအထိပေါ့နော်။စုစုပေါင်းကုန်တာချိန်မေ၊ဇွန်၊ဇူလိုင်၊ဩဂုတ်၊စက်တင်ဘာ၊အောက်တိုဘာပေါ့။ရက်နဲ့ပြောရင်တော့ရက်ပေါင်း180နီးပါးအတွင်းပေါ့နော်ရက်နဲ့ပြောရင်အဲ့လောက်အတွင်းမှာထွက်ကြတော့သူထွက်ခွင့်ပေးတယ်ဆိုတော့အဲ့လောက်ထွက်ခိုင်းပြီးတော့ဟိုဘာခေါ်လဲဆိုတော့ဒီထဲမှာကြားဖြတ်နေမရှိတော့ပါဘူးဆိုတော့သူတို့ကြောင်းမြင်စဉ်းစားပုံစဉ်းစားခြင်းပုံရတယ်ဒါဘယ်လိုဖြစ်လဲကျွန်တော်တို့ခံမှန်းချက်ကတော့ရှင်းပါလေဒီကိစ္စကရှင်းရှင်းပြောရင်တော့သူများစခဲ့တဲ့ဇလန်းမဟုတ်ဘူးကိုစခဲ့တဲ့ဇလန်းကိုစခဲ့တဲ့ဇလန်းကိုတိုင်းဆုံးသတ်ဖို့ကြိုးစားတဲ့အခါမှာရှင်းပြောရင်တော့မျက်လည်းပြသလိုပြလို့မရအောင်တကယ်အဆုံးသတ်ချင်ရင်တကယ်အဆုံးသတ်ပေးရတယ်။ခွေးကုတ်ကို KK Park ခေါ်အခု AA Park ပေါ့နော်။နောက်တစ်ခုကကျွန်တော်တို့နေရာဟိုရှိတယ်ဗျကျွန်တော်နေရာတွေအလွတ်မရသေးကျွန်ပြကြည့်ပြောပြမယ်နော်။ခွေးကုတ်ကိုဆိုတာခွေးကုတ်ကိုဆိုတာအားလုံးသိတဲ့နေရာခွေးကုတ်ကိုဆိုအားလုံးသိတယ်။နောက် KK Park လို့ခေါ်ခဲ့တဲ့အဲ AA ဖြစ်သွားပြီပေါ့နော်။အခုတော့ AA Park လို့ဖြစ်သွားတာပေါ့။နာမည် AA ဖြစ်သွားတာပေါ့နော်။ခွေးကုတ်ကို AA ဆိုတဲ့ site ပေါ့နော်။ပြီးတော့ဝန်ခတဲ့တို့နောက်တစ်ခါဧကတရာတို့အစရှိတဲ့နေရာရှိတယ်။အဲ့နေရာတွေအကုန်လုံးကဘာနဲ့ရည်တည်နေလို့ထင်လဲ business ဘယ် business နဲ့ရည်တည်နေလဲ
အားလုံးကကာစီနိုတခုတည်းမဟုတ်ဘူးအဲ့လိုပဲဟိုဘာလဲဒီအပျော်ပါတီဘာခေါ်လဲဟိုအဲဘာလဲဒီ KTV မဆက်ဒီ high gain ဒီကြီးပဲမဟုတ်ဘူး online gambling နဲ့လည်းပါတယ် online လောင်းကစားတွေနဲ့ချားဖြန့်ကိစ္စတွေအများကြီးပါတယ်ပါဝင်နေတယ်အဲ့ဒါကြောင့်အခုရေးယူတယ်ပြန်ခိုင်းမှာဆိုတာလည်းရှင်းပြောရင်တော့အဲ့မှာလူတွေတောင်းနေချီတယ်အကုန်လုံးပြန်ထွက်သွားမယ်လို့ထင်လာအကုန်လုံးထွက်မှာမဟုတ်ဘူးအဲ့လိုပဲအကုန်လုံးရှိနေမှလားဆိုတော့အကုန်လုံးလည်းမရှိဘူးအဲ့ဒီထဲမှာတချို့လုပ်ငန်းကွင်မှာစင်မပြေတဲ့သူတွေချို့ကတော့ရွေးကောင်းရွှေ့သွားနိုင်ပြီးတော့ကျန်တဲ့လူတွေကတော့ကျန်ခဲ့နိုင်တယ်အဲ့တော့ကျန်တဲ့လူတွေကတော့အခြားကောင်းစင်နဲ့လှုပ်ခွဲလို့ဖြစ်နေတယ်ဆိုတော့ကြားပြန်ဟိုမျက်လည်းပြကျင်တာပေါ့နော်ပြမျက်လည်းပြကျင်တာပေါ့ဟောလည်းပြနေပြီဟိုကျွန်တော်မျက်လည်းရှိရင်ရည်စရာမျက်လည်းလေးရှိရလေရားရလက်ညှိုးကြီးထိုးတဲ့လူပြူကြတယ်လက်ညှိုးကြီးကိုေးထားတာအဲ့လိုမျိုးပဲပြတ်သွားလက်ညှိုးကြီးမရှိတော့ပြတ်သွားတယ်လို့ပြီးကျွန်တော်တို့မျက်လည်းတခုရှိတယ်ဗျာကျွန်တော်တို့အဲ့မျက်လည်းကျွန်တော်ရင်းတော့လှုပ်ဖို့အခုမလှုပ်တော့ဘူးအဲ့မသိရင်လုံးဝကြားပြန်လို့နှိမ့်နှိမ့်လိုက်တယ်လို့မျိုးဒါပေမဲ့ဘယ်ဟုတ်လဲဗျာဒါတွေကရှင်းပြောရင်ဒီညညာချက်ပို့လဲပြောရင်တော့မလုံလောက်တဲ့ညညာချက်ဘောကြီးဒါပေမဲ့သို့တော့ဒီကြားပြန့်ကိစ္စဒီကျွန်တော်တို့ကအသွားစမိရပြီဖြစ်တဲ့အတွက်တာဝန်ရှိတဲ့တည်တည်နေနဲ့အဲဒီကြားပြန့်ကိစ္စကိုတေချာရှင်းလင်းအောင်တစ်ဖက်ဖွဲ့စည်းတွေလက်ခံနိုင်တဲ့ပုံစံမျိုးရှင်းလင်းနိုင်ဖို့လိုတယ်မဟုတ်ရင်တော့အခုရှုပ်ထွေးအောင်လို့ကျွန်တော်မြင်တယ်နော်ဆက်ပြီးတော့ဒီကြားပြန့်ကိစ္စကျွန်တော်ကတော့ပြုံးမယ်ပြုံးတယ်ပြောချင်တာတွေတော့အများကြီးပဲဒါပေမဲ့ကျွန်တော်ချိန်ဆနေရတယ်ဒီလောက်ပဲပြောတော့ကောင်းတယ်ပြောချင်တာကရားရောပဲပြောလို့ရတာတွေအများကြီးရှိတာပေါ့ဟိုဒီရွှေကုတ်ကိုပါဝင်ကရင်ပြည်နယ်မြောက်ရီနယ်ပတ်ပတ်လည်တော်လုံးရဲ့တကယ်စီဝါရေး business ကြီးရတကယ်ကြောက်စရာကောင်းတဲ့ business ကြီးရဗျာ business ကြီးရတကယ်မှဟိုမှမဟုတ်တာတကယ်ကိုတမန်အာဇီဝတွေမှမဟုတ်တာဗျာနော်ဆိုတော့ဒီအမျိုးတွေကတမန်အာဇီဝမလုပ်ခဲ့တဲ့မဟုတ်ဟိုမကောင်းမှုတွေနဲ့ရှာဖွေခဲ့တဲ့ပတ်စံတွေကရှင်းရှင်းပြောရရင်တော့မကောင်းမှုကြီးချီကိုပဲပြန်ပြီးဥတည်ပြီးရွေးသွားလိမ့်ရှိတယ်ဘယ်တော့မှကောင်းလာမှလည်းကြောက်လို့မရှိဘူးဆိုတော့အဲ့ဒီပြဿနာကခင်ဗျာတစိန်၆တို့အမြဲဖြစ်နေဦးမှာဆယ်လာပိုင်းကုံသွားလဲခင်ဗျာတစိန်၆တို့ဆက်ဖြစ်နေဦးမှာအပူနဲ့စဖြစ်ဦးဖြစ်ဦးမှာဆိုတော့ဒီကျင်ညာချက်ဒီကျညာချက်ဒီ BJ ကဒီလိုမောက်ထွက်တဲ့ကျညာချက်ဒီကျညာချက်သာဖြစ်ပြီးတော့ရှိသမျှကြားပြန်သမားတွေအကုန်လုံးမြောက်ရတယ်တယောက်မှမကျန်လွန့်စင်ထွက်သွားပြီးပျောက်သွားမလားလို့မေးရင်တော့ကျွန်တော်ပြောရပါတယ်မြန်မာပြည်ရဲ့ပိုင်တဲ့ area တခုခုတည်းတနေရာတခုကိုပြောင်းအောင်သွားပြီးတော့တနေရာမှာနောက်ထပ်တနေရာဒေါခနဲ့ပြန်ပေါ်လာပါဦးမယ်နော်ပြန်ပေါ်လာပါလိမ့်ဦးမယ်အဲ့တော့ကြားပြန်ဒီမြန်မာနိုင်ငံထဲမှာအမြင့်တွယ်ခဲ့ပြီးသွားပါပြီအမြင့်တွယ်ပြီးသွားပြီအမြင့်တွယ်ပြီးသွားပြီဖြစ်တဲ့ကင်ဆာလို့ဖြစ်သွားပြီကြားပြန်အဲ့တော့ခင်ဗျားကကင်ဆာဖြစ်တဲ့ဒီနေရာမှာဖြတ်လိုက်လို့ပြီးသွားပြီမထင်ပါနဲ့နောက်တနေရာမှာပေါ်လာပါလိမ့်မယ်ကင်ဆာအဲ့တော့အစိုးရအနေနဲ့အဲကြားပြန့်ကိုတတိထားပြီးဒီဂျီထားကင်ကိုတွေ့နိုင်ဖို့လိုတယ်ပြီးရင်တချို့ကိစ္စတွေကိုမလိုလားအဖက်နဲ့မျက်လည်းလျှောက်ပြနိုင်မယ်ဆိုတာလုတ်တင်တာကိုလုတ်ပြပြီးတော့မှပြည့်ပြည့်သားကင်တွေ့ဖို့လည်းတင်တယ်လို့ကျွန်တော်မြင်တယ်အခုဒီကိစ္စကတော့ကျွန်တော်ပြုံးပြုံးလေးပဲနေပါမယ်ရည်ပဲရည်ပါမယ်ရှုခုအဲဆိုမြောက်ရီနာတော်ရဲ့ကကြားပြန့်တွေကြားပြန့်ပေါ့ဗျာသူကကြားပြန့်တော့မသုံးပါဘူးဗျာအွန်လိုင်းလောင်းကစားတွေတော့ပြောတယ်ကြားပြန့်တော့မသုံးပါဘူးကြားပြန့်တွေဘာဖြစ်တယ်ညာဖြစ်တယ်ဆိုတာပြောနေထွက်ပါတော့ပါညာပြောနေမိမယ်ထွက်တော့တဲ့လူတွေကအသုံးမပြတဲ့မဝင်တဲ့လူတွေထွက်ထွက်တော့မှာပါဗျာတကယ်သုံးဝင်တဲ့လူတွေကတော့တရားတခြားတနည်းနဲ့တပုံစံတစ်ခုနဲ့တော့ဆက်ရှိနေလိမ့်မယ်လို့ကျွန်တော်ခံမှန်းကျင်တယ်ဟုတ်ကဲ့ဒါတော့ဘောမတို့ရဲ့ကြည်ကွက်ခန့်လေးပဲဖြစ်ပါတယ်เนาะအဲ့တော့ဖင်လန်ဘောမကလည်းတော်တော်လေးကိုတင်းနေတာဖြစ်ပါတယ်เนาะသူတို့ဒီ drone တွေတောင်းတဲ့အချိန်မှာ drone တွေကိုမပို့ပေးဘူးเนาะပို့ပေးတဲ့အချိန်မှာလည်း drone တွေရောက်တာနဲ့တခါတည်း area တိမ့်တဲ့အချိန်နဲ့သွားကြုံတဲ့ခါမှာ drone တွေကပါသွားတာပေါ့เนาะတော်တော်လေးကိုတင်းနေတာဖြစ်ပါတယ်เนาะအဲ့တော့ဒါတွေကဘောမတို့ရဲ့ကြည်ကွက်ခန့်ပြီလို့လေးပဲဖြစ်ပါတယ်เนาะစုံနေကြည့်ပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ